mingla ba di ni ma a lo ne pyan twei ya da lon wan da da phit par de ipo devotional ga ni a lo go chu so da phit par de no ma twei ya da le a lo go yan cha ni bi no di ni ma le pyan twei ya da lon wan da da phit par de chama yong ji de nok bat do na thong chin a phit tin da da the ma a thu bin kaung ji ya ma lo yong ji da phit par de di ni ma chama nok bat do a nei nge win ga twa chin da phit par de ai ya ga ပါလဲဆိုတော့မဝကြွားနဲ့ဆိုရဲခေါင်းစင်လေးနဲ့ကျမဝင်ကားသွားချင်တာဖြစ်ပါတယ်။ဒီနေ့ကျမတို့ဖယားတခင်ကမဝကြွားနဲ့လို့ပြောထားတဲ့အရာရှိတာဖြစ်ပါတယ်။ပြီးတော့ဝါကြွားပါဆိုတဲ့အရာလည်းပြောထားတာရှိပါတယ်။အဲ့ဒီထဲမှာမှမဝကြွားရမယ့်အရာ၃ခုနဲ့ဝါကြွားရမယ့်အရာ၃ခုကိုကျမဒီနေ့မှအနည်းငယ်ဝင်ကားသွားချင်တာဖြစ်ပါတယ်။ကျမတို့ယေရမိခန်းကြီးကျမတို့နော်ကိုအငယ်ကျမတို့23နဲ့24ကိုကျမတို့သူကဖတ်ရအောင်။ရှေးဦးစွာ23ကိုကျမဖတ်စေချင်တာဖြစ်ပါတယ်။ထာဝရဖျားမိတ်တော်မူတီကပညာရှိတော်သူဒီမိမိပညာနိုင်မဝါကြွားစေနှင့်ခွန်အားကြီးတော်သူသည်မိမိခွန်အား၌မဝါကြွားစေနှင့်ဥစ္စာရတတ်တော်သူသည်မိမိဥစ္စာ၌မဝါကြွားစေနှင့်ဒီနေရာမှာအချက်၃ချက်ကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်အခုလိုခေတ်ကာလမှာနော်လူငယ်တော်တော်များပဲဖြစ်ဖြစ်နော်ကျွန်တော်တို့နော်အခုကာလမှာဆိုလူတိုင်းကနော်ကျွန်တော်တို့ဖုန်းတွေလည်းရှိကြတယ်ဆိုတော့ Facebook Instagram နော် Twitter အကုန်သုံးကြတယ်ဆိုတော့နော် Social Media ခေတ်လည်းဖြစ်နေတယ်ဆိုတော့ကျွန်တော်တို့ကနော်ဒီနေ့မှာငါဘာစားလဲဒီနေ့မှာငါဘာတောက်လဲအလားငါဘာတွေပိုင်ဆိုင်လဲငါဘာတွေဝတ်နိုင်လဲနော်ငါဘာတွေဝယ်နိုင်လဲဟုတ်လားငါဘာတွေပိုင်လဲဆိုပြီးတော့ကျွန်တော်တို့ကအမြဲတမ်းနော်လူငယ်ဖြစ်တဲ့ကာလမှာလူငယ်ဖြစ်တဲ့ကျွန်တော်ဝါကြွားလေးရှိတတ်ကြတယ်ပေါ့နော်ဒါပေမဲ့ဒီနေရာမှာဘုရားတခင်ကကျွန်တော်တို့ကိုမဝါကြွားဖို့ရင်တည်းဘုရားတခင်မှားထားတာဖြစ်ပါတယ်နော်ဒီနေရာမှာမဝါကြွားမယ့်အရာနံပါတ်1ကပါလေဆိုရင်နော်ပညာရှိတော်သူတွေမိမိပညာနဲ့မဝါကြွားစေနေတယ်ကျွန်တော်တို့ရဲ့ပညာနဲ့ပတ်သက်ပြီးကျွန်တော်တို့မဝါကြွားမိဖို့ရင်တည်းလိုအပ်တာဖြစ်ပါတယ်နော်ငါကပညာဘလောက်တက်လဲနင်ကတော့နော်အဲ့လောက်ထိငါလောက်မတက်ပါဘူးငါကဘွဲတွေပဲနှစ်ခုရထားလဲဟုတ်လားငါကတော့ဘယ်ကုမ္ပဏီမှာအလုပ်လုပ်နေရကျွန်တော်တို့ရဲ့ပညာနဲ့ပတ်သက်ပြီးဘုရားတခင်မဝါကြွားစီချင်ပါဘူးเนาะအဲ့ဒီရမှာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဒီကျွန်တော်တို့နောက်တစ်ခုကတော့ခွန်အားကြီးတော့တူဒီမိခွန်အားနဲ့မဝါကြွားစေနေတဲ့ခွန်အားဆိုတာကကျွန်တော်အစွမ်းအစကိုပြောချင်တာဖြစ်ပါတယ်ကျွန်တော်ဘယ်လောက်လုံနိုင်လဲเนาะကျွန်တော်ဘယ်လောက်တွေးနိုင်လဲเนาะတချို့တွေပြောတယ်ပေါ့เนาะငါကလူ9ယောက်စာလုံနိုင်ဟာလားဒီကျွန်တော်တို့ကိုယ့်ရဲ့ခွန်အားเนาะငါလုံနိုင်တယ်ဆိုတော့ငါရဲ့သက်စွမ်းနိုင်ခြင်းเนาะငါဘယ်လောက်တော်ကြောင်းငါဘယ်လောက်တက်ကြောင်းဆိုတော့ငါဆိုတဲ့အပေါ်မှာမူတည်ခြင်းကိုယ့်ရဲ့အစွမ်းအစတွေပေါ်မှာမဝါကြွားမိဖို့ရင်အတွက်အထူးပြင်တတိထားဖို့ရင်အတွက်လို့အတာဖြစ်ပါတယ်။မှန်တော့နောက်တစ်ခုကတော့ဘယ်မှာရေးထားလဲဆိုတော့ဥစ္စာရတဲ့တော်သူတွေမိမိဥစ္စာနဲ့မဝါကြွားစေနဲ့ဥစ္စာရတတ်တယ်လို့ရေးထားတာဖြစ်ပါတယ်။ပြောမယ်ဆိုဥစ္စာနဲ့ပတ်သက်ပြီးမှနော်ကို့မှာပိုင်ဆိုင်မှုဘယ်လောက်ရှိကြအောင်ငါအိမ်ဘယ်နှလုံးပိုင်တယ်ငါကားဘယ်နှလုံးပိုင်တယ်ငါဖုန်းနောက်ဆုံးပေါ်တွေတုံးနိုင်တာဟုတ်လား။အော်ငါကဘယ်လောက်ထိနော်ကြီးကျယ်ခမ်းနားတဲ့နေရာမှာနေနေလဲဆိုတဲ့အရာတွေကိုမဝါကြွားမိဖို့ရင်တော့ဘုရားသခင်ကမိန့်မထားတာဖြစ်ပါတယ်။မိတ်ဆွေဒီအရာအလုံးကျမတို့ပညာနော်ကျမတို့အစွမ်းအစဟလားကျမတို့ကိုနော်ဥစ္စာဒီအရာအလုံးကဖယားတခင်ကျမတို့ကိုပေးထားတဲ့အရာကဘာအတွက်လဲနော်ဖယားတခင်နိုင်ငံတော်အတွက်ကျမတို့အကျိုးအတုံးပြုဖို့ရင်အတွက်ဒါဖယားတခင်ကျမတို့ကိုပေးထားတာဖြစ်ပါတယ်ဒါကြောင့်မို့ကျမတို့ဖယားတခင်ပေးထားတဲ့အပေါ်မှာကျမတို့ဝါကြွားဖို့မဟုတ်ဘဲနဲ့ဖယားတခင်ပေးထားတဲ့အရာနဲ့ပတ်သက်ကျမတို့ပြန်လည်ပြီးအတုံးချပြီးမှအခြားလူတွေအတွက်ကောင်းကြီးမင်္ဂလာဖြစ်ဖို့ရင်အတွက်ဖြစ်တယ်ဆိုတာကိုကျမပြောပြချင်တာဖြစ်ပါတယ်နော်ဒီနေရာမှာဖယားတခင်ကနော်မဝါကြွားနဲ့လို့ပြောထားတဲ့အရာရှိသလိုဝါကြွားရမယ့်အရာနဲ့ပြောထားတာရှိပါရှိတာဖြစ်ပါတယ်เนาะအမေဆိုကျွန်တော်တို့အငွေ24မှာကျွန်တော်တို့ကြည့်မယ်ဆိုရင်တွေ့ရတာဖြစ်ပါတယ်ဒီရမိအခန်းကြီးကိုအငွေ24မှာပါရေးထားလဲဆိုတော့ဝါကြောင်းတော့တူမီတီကားတယ်ငါဒီရဲ့မြေကြီးပေါ်မှာချစ်တနာခြင်းနဲ့တရားတစ်ပြစီရင်ခြင်းနဲ့ဖျောက်မချင်းကိုပြူတော့ထာဝရဖျားဖြစ်တော့ဖြစ်ကြောင်းတီးဟူတော့ငါတဘောကိုတိနာလေစေခြင်း၌ဝါကြွားစေငါဒီထိုအရာတို့၌မွေလျော်တီးဟူထာဝရဖျားမိန်တော်မူဒီမှာဝါကြွားမယ်ရတုံးခုရေးတာပထမတော့ချစ်ချစ်မေတ္တာလို့ရေးထားတယ်။ဒီနေ့ချစ်ချစ်မေတ္တာဆိုတာကဘယ်လိုမျိုးလဲ။နော်ကျွန်တော်တို့အားလုံးသိပါတယ်နော်။ဒါနဲ့ချစ်ချစ်မေတ္တာနဲ့ဝါကြွားမယ်။ချစ်ချစ်မေတ္တာဆိုတာပါလေသူတစ်ပါးကိုကူညီခြင်းဖြစ်ပါတယ်နော်။ပြီးတော့အစေခံခြင်းဖြစ်တယ်။ပြီးတော့ကျွန်တော်တို့ယေရှုပြုခြင်းဖြစ်ပါတယ်နော်။ဖေးမခြင်းဖြစ်ပါတယ်နော်။ပြီးတော့ကျွန်တော်တို့ချစ်ချစ်မေတ္တာထဲမှာဘာဖြစ်လဲ။စိတ်ရှည်ခြင်းနော်တီးခံခြင်းနော်ကျွန်တော်တို့ပြောမယ်ဆိုရင်အားပေးတိုက်တွန်းခြင်းနှိုးဆော်ခြင်းမေတ္တာနဲ့လှူဆောင်တဲ့အရာတွေပေါ်မှာကျွန်တော်တို့ကဝါကြွားပွင့်ရတဲ့လိုအပ်တာဖြစ်ပါတယ်နော်ကျမတို့အစီခံချင်းတွေမှာကျမတို့ကဝါကြွားဖွင့်အတွက်လိုအပ်တာဖြစ်ပါတယ်ခရစ်တော်ရဲ့မေတ္တာနဲ့သူတစ်ပါးကိုသင်ယေရှုပြုတဲ့အရာမှာသင်အတ္တတာထဲမှာဒီအရာပေါ်မှာသင်ဟာဝါကြွားဖွင့်အတွက်ဘုရားသခင်အလိုတော်ရှိတာဖြစ်ပါတယ်နံပါတ်1အချက်အနေနဲ့ကျမတို့ဝါကြွားမယ့်အရာကဘယ်နေရာလဲဆိုရင်တရားတစ်ဖြစ်စီရင်ခြင်းဖြစ်ပါတယ်နော်တရားတစ်ဖြစ်စီရင်ခြင်းနော်အခုခေတ်ကာလဟာနော်ပြောလို့ရှိကြပါနော်မသိသူဂျွန်
จอตัวติตูพอซาဆိုရခစ်ဖြစ်နေเนาะအဲဆိုတော့ဟိုလဲတဲ့လူကလဲသလိုเนาะလှုပ်ရှားနေတဲ့ခစ်ဖြစ်နေဟဟလာအဲဆိုတော့ဒီနေ့မှာလဲကျွန်မအားပေးခြင်းနဲ့ကျွန်တော်တို့တရားသဖြင့်စီရင်ဖို့ရန်အတွက်ဘုရားသခင်အလိုတော်ရှိတာဖြစ်ပါတယ်เนาะဘုရားသခင်ကဘယ်နေရာမှာဝါကြွားမှာဆိုတရားသဖြင့်ဒီနေ့ကျွန်တော်တို့ပြုမှုပြောဆိုကြင်ကြံတဲ့အရာဆုံးဖြတ်ချက်ချတဲ့အရာမှာတရားသဖြင့်လုပ်တဲ့အရာပေါ်မှာဝါကြွားဖို့ရန်အတွက်ဘုရားသခင်အလိုတော်ရှိတာဖြစ်ပါတယ်ကျွန်တော်တို့လူဖြစ်လာတဲ့ချိန်မှာကျွန်တော်တို့เนี่ยเนาะဆက်ဆိုင်တဲ့လူတွေကအမျိုးမျိုးရှိတယ်ကိုထက်အရင်တော်တဲ့လူရှိတယ်ကိုနဲ့ level တန်းတူရှိတယ်ပြီးတော့ကိုထက်เนาะနှိမ်ပါတဲ့လူတွေရှိတယ်เนาะဘယ်လိုလူတွေကျွန်တော်တို့ပတ်ဝန်းကျင်မှာရှိနေကျွန်တော်တို့ကတရားတစ်ဖြစ်စီရင်ဖို့လိုအပ်တာဖြစ်ပါတယ်ကိုရဲ့အပေါ်မှာ senior ပဲရှိနေချင်းနေကိုရဲ့ level ပဲတန်းတူဖြစ်နေကိုထက်အောက်မှာနှိမ်ပါတဲ့လူပဲဖြစ်နေကျွန်တော်တို့တရားတစ်ဖြစ်စီရင်ဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်เนาะအခုခေတ်ကာလဆိုရင်ကျွန်တော်တို့စီးပွားရေးတွေအပြိုင်ဆိုင်လုပ်နေတဲ့ကာလလည်းဖြစ်တယ်เนาะဆိုတော့ကျွန်တော်တို့ဒီလိုမျိုးစီးပွားရေးလုပ်ရင်လည်းကျွန်တော်တရားတစ်ဖြစ်ပဲကျွန်တော်တို့ကစီးပွားလုပ်ဖို့လိုအပ်တာဖြစ်ပါတယ်เนาะမတရားတဲ့စီးပွားရေးဟာဒီနေ့ပတ်စံများရကောင်းရလေဒါပေမဲ့စိတ်ထဲမှာသင်အော်တိုဘတ်စိတ်မကြည်ဘူးဖြစ်တယ်အဲ့ဒီဆိုကျွန်တော်အားပေးချင်တယ်အော်တိုဘတ်စိတ်ကြည်ဖို့ရတဲ့ဘာဖြစ်လဲတရားတစ်ဖြစ်စီရင်တက်ဖို့ရတဲ့လိုအပ်တာဖြစ်ပါတယ်ဥမာကြောင်းဆရာမဆိုရင်လည်းအားပေးချင်တယ်ကျွန်တော်တင်ကြားတဲ့အချိန်မှာဟာကျူရှင်လက်ခပေးနိုင်တဲ့တူတော့မျက်နာပေးပြီးမှလားကျူရှင်လက်ခမပေးနိုင်တဲ့တူကိုမျက်နာမပေးဘူးအဲ့လိုမျိုးမဟုတ်ဘဲနဲ့တရားတစ်ဖြစ်နော်အားလုံးကိုဒန်းတူညီမျှကျွန်တော်ဘာလို့ဖို့ရတဲ့လိုအပ်လဲဆိုရင်တရားစီရင်ဖို့ရတဲ့လိုအပ်တာဖြစ်ပါတယ်ကျွန်တော်တို့တစ်ခါခါကြရင်ကျွန်တော်တို့နော်အကိုလောက်မတိပါဘူးကိုလောက်မတက်ပါဘူးဆိုကျွန်တော်တို့ဘာဖြစ်လဲလဲစားတာတွေလိန်စားတာတွေနော်ဒီအရာတွေကဖះမကြိုက်တဲ့အရာတွေဖြစ်ပါတယ်เนาะကျွန်တော်တို့တရားတစ်ဖြစ်စီရင်ခြင်းတရားတစ်ဖြစ်ပြောဆိုပြုမှုခြင်းအပေါ်မှာကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ဒီနေ့ကျွန်တော်တို့ကဝါကြွားဖွင့်ရတဲ့လိုအပ်တာဖြစ်ပါတယ်เนาะအဲဒီဆိုအားပေးခြင်းနဲ့เนาะကျွန်တော်တို့ဘာလုပ်ရမလဲဝါကြွားရတဲ့အချိန်မှာလေကျွန်တော်တို့တရားတစ်ဖြစ်ပြုတဲ့အရာမှာဝါကြွားတက်ဖွင့်ရတဲ့လိုအပ်တာဖြစ်တယ်နောက်တစ်ချက်အနေနဲ့ရေးထားတဲ့အရာကပါလေဖျောက်မှတ်ခြင်းကိုပြုတော့သောဘရာဖျားဖြစ်ကြောင်းတီးဟူတော့တယ်ပြောမယ်ဆိုရင်ဒီမှာဖျောက်မှတ်ခြင်းမှာဝါကြွားဖွင့်ရတဲ့ဘုရားတစ်ခင်အလိုတော်ရှိတာဖြစ်ပါတယ်เนาะဖျောက်မှတ်ခြင်းလို့ပြောတဲ့တဘောမှာပြောချင်တဲ့တဘောကပါလေယိုတာချင်းဖြစ်ပါတယ်အခုခေတ်ကာလမှာကျမတို့ဟာယိုတာဖွင့်ရတဲ့လိုအပ်တာဖြစ်ပါတယ်เนาะအခုခေတ်ကာလမှာလူတွေကเนาะ Facebook တုံးတာတောင်မှဟဟလာเนาะကိုပုံကိုမတုံးသူများပုံတွေတုံးပြီးမှမဖြစ်လဲငွေကြေးတွေလဲ့စားတာလိန်စားတာတွေကျမတို့အများကြီးတွေ့ရတာဖြစ်တယ်ဒါကပါလေမဖျောက်မှတ်တဲ့တဘောလက္ခဏာဖြစ်ပါတယ်အပိချင်းဖြောက်မှချင်းဆိုတော့ကကိုဖြစ်တဲ့အတိုင်းကိုယနေ့ကိုအတိုင်းပဲအသက်ရှင်တာဖြစ်ပါတယ်ဖြောက်မှတယ်ဆိုတော့ကတပီးညီဖြစ်တယ်နော်ကျွန်တော်တို့ဖြောက်မှတဲ့သူဖြစ်ပေါ်ရင်အတွက်အပေးချင်တယ်နော်ကျမတို့နော်ဖြောက်မှတ်တဲ့သူကိုနော်ယူတာတဲ့သူကိုလူတိုင်းကချစ်ခင်ကြတာဖြစ်တယ်လူတိုင်းကတမိုးထားကြတာဖြစ်ပါတယ်နော်အဲဒါကျွန်မအပေးချင်တယ်ကျမတို့ဖြောက်မှတ်ခြင်းကိုအမြဲတမ်းကျမတို့ကနော်ဝတ်ဆင်ဖို့လိုအပ်တယ်ဖြောက်မှတ်ခြင်းကိုအမြဲတမ်းကျမတို့ကနော်ဖတ်ရမ်းထားပွဲလိုအပ်တယ်ကိုယ့်ရဲ့အတ္တအမြဲတမ်းတသမတ်တဲ့ဖြစ်နေဖို့လိုအပ်တာဖြစ်ပါတယ်နော်ကျမတို့ကြားဖို့မှာပါမျက်နာနှစ်ဖက်နဲ့လူသားဟုတ်လားအဲ့ဒါကဘာလဲနော်အရှိမတမျိုး꿰ရမတမျိုးလုပ်တယ်နော်ဖျားခင်ကအဲ့ဒီအရာကိုမကြိုက်ဘူးဖြစ်တယ်နော်ဒါတို့ကျမတို့ကသိပြီးမှကျမတို့ဘာလို့ရမလဲဖြောက်မှတ်ဆိုတာအသက်ရှင်ရမှာဖြစ်တယ်ယူသားဆိုတာအသက်ရှင်ရမှာဖြစ်ပါတယ်เนาะကျမတို့ယူသားမယ်ဖြောက်မှတ်မယ်ဆိုရင်ဖခင်ရဲ့ဂတိတော်ဖခင်ရဲ့မျက်နှာတာကျမတို့ပုံမှာအင်မတန်မှကြီးမားစွာကြားရလာမှာဖြစ်ပါတယ်ဟာလေလုယာအာမင်ကျမတို့ဟာဒီနေ့ဖြောက်မှတ်ဖခင်ကလည်းဖြောက်မှတ်တော်ဖခင်ဖြစ်တဲ့တကြောင်ကျမတို့သူ့ရဲ့အသားသမီးတွေကလည်းဖြောက်မှတ်ဆိုတာအသက်ရှင်ပွဲတယ်ဖခင်အလိုတော်ရှိတာဖြစ်ပါတယ်ဟာလေလုယာအာမင်ဒါကြောင့်ကျမဒီမှာရှိနေကိုမောင်တော်ပြပြချင်တယ်ကျမတို့မဝါကြွားတင်တဲ့အရာ၃ခုနဲ့ဝါကြွားမယ့်အရာ၃ခုကိုဒီနေ့ယေရမိကျမ်းစာနေပြီးကျမတို့ကိုပုံသင်ဆုံးမထားတာဖြစ်ပါတယ်ဒါကြောင့်ကျမတို့တတတာထဲမှာတတိထားရမယ့်အရာဖြစ်ပါကျမ်းစာထဲမှာနော်မလိုအပ်ပဲနဲ့ဝါကြွားတဲ့အချိန်မှာဆုံးရှုံးမှုနော်ကြိုက်ရောက်သွားတဲ့လူတယောက်အကြောင်းကိုလည်းကျမတို့မြင်တွေ့ရတာဖြစ်ပါတယ်အဲ့ဒီလူကတော့ဘယ်လိုလဲနော်အားလုံးနဲ့သိပြီးသားဖြစ်ပါတယ်နော်ကျမတို့ဟေရှာယကျမ်းစာမှာကျမတို့ကြည့်မယ်ဆိုရင်ကျမတို့မြင်တွေ့ရတယ်ဘုသူ့အကြောင်းဟေဇကိမြင့်ကြီးဖြစ်ပါတယ်နော်ဟေဇကိမြင့်ကြီးဟာနော်ကျမတို့အားလုံးနဲ့သိပြီးသားဖြစ်တယ်ဟေဇကိမြင့်ကြီးကနော်ပြောမယ်ဆိုရင်တေနာသူကြုံတွေ့ရတဲ့အချိန်ရှိပါတယ်နော်ကျမတို့အဲ့ဒီအရာကိုကျမဖတ်ချင်တယ်ဆိုရင်ဟေရှာယအခန်းကြီး39နော်38အမှကျမတို့လေ့လာလို့ရတာဖြစ်ပါတယ်ဟေဇကိမြင့်ကြီးကတေနာဆွဲတဲ့အချိန်မှာနော်ဒီတေနာကနေဘုရားခင်သူ့ကိုယေရှုပြုတ်ပြီးမှသူပြန်ပြီးကျမ်းမာလာတယ်ကျမ်းမာလာတဲ့အခါမှာနော်ပြောမယ်ဆိုရင်ဘာဘလုံနိုင်ငံကမင်းတွေကလာပြီးနော်ဟေဇကိမြင့်ကြီးကိုလာလဲတယ်ပေါ့နော်သူချမ်းမာပြီဆိုတော့လာလဲတာဖြစ်တယ်ပေါ့နော်လာလဲတဲ့အချိန်မှာပြောမယ်ဆိုဘာဘလုံတိုင်းပြည်မှာရှိတဲ့လူတွေကပြောမယ်ဆိုရင်မယုံကြည်သူတွေဖြစ်ပါနော်ဟေဇကိမြင့်ကြီးယုံကြည်တဲ့သူဖြစ်ပါအဲဆိုတော့ဟေဇကိမြင့်ကြီးကဘာဖြစ်လဲဆိုသူချမ်းမာလာတဲ့တော့ကြောင့်သူအယံပျော်တယ်ဘုရားကြီးကလည်းသူ့ကိုနောက်ထပ်အသက်15နှစ်အသက်ရှင်ခွင့်ပေးတယ်ဆိုတော့သူအယံပျော်တဲ့အချိန်မှာနော်သူပိုင်ဆိုင်တဲ့အရာတွေနော်သူ့ကိုဘုရားကင်ပေးထားတဲ့ကောင်းချီးမင်္ဂလာတွေကိုနော်နော်သူ့ရဲ့နန်းတော်မှာဖခင်နော်ဘုရားကင်ကောင်းချီးပေးတဲ့အရာတွေသူတိုင်းပြည်နဲ့အရာရာအားလုံးကိုဘာဖြစ်လဲတီးပြောမယ်ဆိုရင်ဘာဘလုံမင်းကိုသွားပြီးပြောပြတယ်ဆိုတော့တွေ့ရတာဖြစ်ပါလေကျမ်းစာထဲမှာဘာဘလုံမင်းဆိုတာမယုံကြည်သူနော်သူ့ကိုဖြစ်လဲသူပိုင်ဆိုင်တဲ့အားလုံးကိုဘာဖြစ်လဲအကုန်ဖော်ပြတယ်အကုန်ပြောပြတာဖြစ်တယ်အဲ့ချိန်မှာနော်ပြန်ဆိုရင် prophet ကလာပြီးပြောတယ်
ဟေစကိမြင့်ကြီးဒီနေ့နန်းတော်မှာရှိတဲ့အရာဖရာခင်နဲ့ပေးတဲ့ကောင်းချီးပင်ကနေအကုန်လုံးပြောပြလိုက်ပြီလားတဲ့နော်အဲ့လိုမေးတဲ့အချိန်မှာဟေစကိမြင့်ကြီးကလည်းဘာဖြစ်လဲအားလုံးကိုဖွင့်ပြလိုက်ပြီအားလုံးကိုပြောပြလိုက်ပြီလို့ပြောလိုက်တာဖြစ်တယ်နော်သူကလည်းရိုးရိုးသားသားပဲအားလုံးပြောပြလိုက်ပြီပြောလိုက်အဲ့အချိန်မှာဘာဖြစ်လဲဒီနေ့ပရောဖက်ကပြောပါတယ်သင်ဟာတင့်ရဲ့တားစီမြေဆက်တင်ပြီးသွားရင်တင့်ရဲ့တားစီမြေဆက်ဟာဘာဘလုံတိုင်းမှာကျွန်အနေနဲ့တရကြရင်ကျွန်ခံရလိမ့်မယ်။ဘာကြောင့်လဲဆိုတင်ဟာမပြတ်တင့်တဲ့အရာမဖော်ပြတင့်တဲ့အရာမလိုအပ်ပဲနဲ့ဝါကြွားတဲ့အတွက်ကြောင့်မဖြစ်တယ်ဆိုတဲ့အရာကို prophet ကလာပြီး prophet ပြုခဲ့တာဖြစ်တယ်။အဲ့လိုပဲ prophet ပြုပြီးတဲ့အချိန်မှာဘာဖြစ်လဲဆိုရင်ဒီနေ့ hezeki မြင့်ကြီးသူဆုံးမသွားတဲ့နောက်ပိုင်းမှာသူ့ရဲ့တားသမီးတွေဟာတော့ဘာဘလုံတိုင်းမှာဖြစ်လဲကျွန်အဖြစ်အလုံးတွားလို့ရတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်။ကျွန်အဖြစ်တွားပြီးအလုံးလို့ရတယ်။ဘာကြောင့်လဲဆိုဘာဘလုံမင်းဟာဒီနေ့ hezeki မြင့်ကြီးပိုင်ဆိုင်မှုကိုတွေ့သွားတယ်မြင်သွားတဲ့ကြောင့်မို့ဘာဖြစ်လဲ hezeki မြင့်ကြီးဆုံးမသွားတယ်မှာသူ့ရဲ့တားစီမြေဆက်မှာပြန်ပြီးမှเนาะဘာဘလုံတိုင်းပြလူတွေရဲ့ hezeki မြင့်ကြီးပိုင်ဆိုင်တဲ့အရာအလုံးเนาะဘာဖြစ်လဲပြန်လာပြီးလာလူယူတယ်လာတိုက်ယူသွားတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်ပါတယ်အဲကြောင့်မို့ကျွန်တော်တို့ဒီနေ့မှာကျွန်တော်တို့ဘာတင်ခန်းစာယူရမလဲမလိုအပ်ပဲဝါကြွားတဲ့အခါမှာเนาะကျွန်တော်တို့တတထမှာဆုံးရှုံးခြင်းကိုကြုံရတာဖြစ်ပါတယ်မလိုအပ်ပဲနဲ့ဝါကြွားတဲ့အခါမှာစာတန်ကိုကျွန်တော်တို့ကဝင်ပေါက်ပေးတယ်တကားဖွင့်ပေးရတယ်တူတာဖြစ်ပါတယ်ဒါကြောင့်မလိုအပ်တဲ့အရာကိုเนาะမဝါကြွားပါနဲ့เนาะဒီနေ့ကျွန်တော်တို့ဘုရားသခင်ကောင်းချီးပေးတဲ့အရာကကျွန်တော်တို့ဝါကြွားဖို့မဟုတ်ပါဘူးဘုရားသခင်ကောင်းချီးပေးတဲ့အရာဒီနေ့ကျွန်တော်အသုံးပြုပြီးအချားလူတွေအတွက်အကျိုးဖြစ်ဖို့ရတဲ့ဖြစ်ပါတယ်ဟာလေလုယာအမေဒါကြောင့်ကျွန်တော်ဒီနေ့မှာကျွန်တော်ဒီနှုတ်ပတ်တော်ကိုဝင်ငှချင်တာဖြစ်ပါတယ်မဝါကြွားနဲ့ဆိုတဲ့အရာမှာကျွန်တော်တို့ရဲ့เนาะပညာဘလောက်ရှိချင်းအစွမ်းစားဘလောက်ရှိချင်းကျမတို့အဥ္စာဘလောက်ကျော်ဝါချင်းမှာမဝါကြွားပါနဲ့နောက်တစ်ခုကကျမတို့ဝါကြွားမယ့်အရာကဘယ်အရာလဲကျမတို့ချစ်ချင်းမေတ္တာနော်တရားတစ်ပြည့်စီရင်ခြင်းဖျောက်မချင်းဒီသုံးနေရာမှာကျမတို့ဝါကြွားရမှာဖြစ်ပါတယ်ဒီအရာဟာဖျားကြိုက်တဲ့အရာဖြစ်ပါတယ်နော်ဒီအရာမှာကျမတို့ကဝါကြွားမယ်ဆိုရင်ဒါကဒီဟာဖျားဝတ်ထဲမှာတင်ဝိလောချင်းဖြစ်ပါတယ်ဖျားတခင်ကိုယ်တိုင်ကလည်းချစ်ချင်းယနေ့ကျမတို့တရားတစ်ပြည့်စီရင်ခြင်းဖျောက်မချင်းမှာဝါကြွားဖွင့်ရတဲ့ဖျားတခင်ကယနေ့ပေါ်ပြထားတာဖြစ်ပါတယ်အာမင်ဒါကြောင့်မတင်ဘလောက်ရှိလဲဘလောက်တော်လဲဘလောက်ပိုင်ဆိုင်လဲဆိုတာထက်တင်ဘလောက်လူတွေကိုယေရှုပြုတယ်ဘလောက်လူတွေကိုပုံမှန်တင်စိတ်ရှိလဲဘလောက်ထိလူတွေကိုဖေးမလဲဟာလေလုယာအာမင်တင်ဘလောက်ရိုးသားစွာနဲ့အသက်ရှင်လဲတင်တရားတစ်ပြည့်ဘလောက်လူတွေပုံမှန်ဆက်ဆံလဲဆိုတာပုံမှန်ဝါကြွားပါလို့အလုံးကိုဒီနှုတ်ကပါတော်နဲ့ကျွန်မတိုက်တွန်းလို့ဆိုချင်တာဖြစ်ပါတယ်ဟီစကိမင်းကြီးကိုအတူယူရအောင်မလိုအပ်ပဲနဲ့ဝါကြွားတဲ့အခါမှာဆုံးရှုံးမှုတွေသူ့ဘဝမှာကြုံတွေ့ရတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့တရားထဲမှာမလိုအပ်တဲ့နေရာမှာမွာကြွားပဲနဲ့လို့နော်ဖျားရခင်ဝါကြွားခိုင်းတဲ့အရာမှာပဲကျွန်တော်တို့ဝါကြွားဖွေရင်အတွက်နော်ကျွန်တော်တို့ဒီနှုတ်ကပါတော်အဖြစ်ကျွန်မအလုံးကိုတိုက်တွန်းခွာပေးချင်တာဖြစ်ပါတယ်ဂျာနာတဲ့ရောက်ချင်းစီတမ်းမှာဖျက်ရှာအထူးကောင်းကြီးပေးပါစေနောက်ရကြရင်ပြန်တွေ့ရအောင်အလုံးပေါ်မှာဖျက်ရှင်ကောင်းကြီးပေးပါစေ God bless you